နိုင်ငံရေးကျင်းသားဟောင်းရောက်50ကျော်စုပေါင်းပြီးလိုင်နာယာမြို့နယ်အောင်ဆရာမင်းဖုံးတော်ကြီးတင်ပညာရေးကျောင်းဝင်းတွင်းမှာရှိတဲ့လေရွာမီပြည့်တင်ပြည်သူတွေကိုဖေဖော်ဝါရီလ12ရက်နေ့ကတွားရောက်လှူဒါန်းခဲ့ကြပါတယ်။နိုင်ငံရေးကျင်းသားဟောင်းတွေကမီပြည့်ဒုက္ခသည်တွေကိုအိုးခွက်ပကံစက်ပြအစရှိတဲ့သုံးဆောင်ပစ္စည်းတွေကိုတွားရောက်လှူဒါန်းခဲ့ကြတာပါ။ဒီလူဒန်းမှုမှာရွှေတုံနှင်းဆရာတော်ဥဝယမမလည်းမိဘသိမ့်ပြည်သူတယောက်စီကိုငွေကျပ်တထောင်စီလူဒန်းခဲ့ပါတယ်။အလဲရွာမီလောင်ကျွမ်းမှုဟာဖေဖော်ဝါရီလ6ရက်နေ့နေ့လယ်7နာရီခန့်ကဝတားတုတ်တို့ဆိုင်ကဈေးရောက်မှုမီးမွေးရာကနေစတင်မီလောင်ကျွမ်းခဲ့တာလို့သိရှိရပြီးအင်ဂျင်340ဝန်းကျင်ခန့်လောင်ကျွမ်းပျက်စီးခဲ့ရပါတယ်။ဆိုရအနာပိုင်းတွေဘက်ကဒီမီဘဲတင်ပြည်သူရောက်ထောင်900ကျော်ရဲ့လိုအပ်ချက်တွေကိုလာရောက်စုံစမ်းမေးမြန်းမှုတွေရှိခဲ့ပေမဲ့လည်းအခုချိန်ထိတော့ထိရောက်တဲ့ကူညီဆောင်ရွက်မှုမျိုးမရှိသေးဘူးလို့သိရှိရပါတယ်ခင်ဗျာ။